မေရံပြည်တော်တို့ဒီရက်နဲ့ပြည်နာပုတ်ဝေးပြုတ်ပါကျွန်တော်ကျင်းပါပြုလို့မဲ့အာသာဏီလေးအခမ်းအနားလွဲ့ဟိုးဆက်တက်တာပေါ့ကျွန်တော်တို့ဒီဘိုလ်ချုပ်နဲ့ချက်သုံးသွားတဲ့အာသာဏီလေးကိုဂုံပြုတင်တဲ့အနေနဲ့ကျွန်တော်တို့တချင်းလေးတွေပေါ့နော်တိုက်နေရအောင်ဂုံပြုတချင်းလေးကဲတိုက်ကူကဲဆိုကဲစမယ်အခုဆိုပေးမဲ့လူကတော့ကျွန်တော်ကင်းပြီးတဲ့ကင်းအမျိုးသမီးတူကူပါတတိနဲ့တတိတိနဲ့သူမောရာတို့ကိုရာသည်ငငယ်ကစစ်တမ်းဘုရားမအင်းစိန်ကိုချုံရဲလင်းသည်ရာလူမျိုးကိုမကြောက်နိုင်ပေသည်လက်တချောင်းကိုဖြတ်ခါရသည်အဲ့ဒါမှစစ်ပွဲအောင်မြင်ပြီတူတူတန်တူမောရာတို့ကိုရာသည်ငငယ်ကစစ်တမ်းဘုရားမအင်းစိန်ကိုချုံရဲလင်းသည်ရာလူမျိုးကိုမကြောက်နိုင်ပေသည်လက်တချောင်းကိုဖြတ်ခါရသည်အဲ့ဒါမှစစ်ပွဲအောင်မြင်ပြီတဲ့တူတဲ့တူတဲ့ဆက်သုံးနေလားတတိလက်ကျော်ညာဗမာရင်စုံကြီးဆက်သုံးနေသားဘုံမူရရောရာဇဝေပေါ်လာပြီဘုံမူရရောဟုတ်ကဲ့ဗျာဘာတခွေမောင်တဘတဲ့ထုံးလို့ဒီစိတ်ပြင်းနေအငယ်ဆုံးဖုန်နဲ့ရုံနဲ့ဒီသေးရလည်းမကြောက်ပါသည်ရှင်လည်းမကြောက်ပါသည်တိုင်းကြီးစီရင်ရဲခေါင်းကျူလာတိုက်ခဲမိရန်သူကိုဗမတိတူတဲ့အာဇာနီရန်သူကိုဗမတိတူတဲ့အာဇာနီယာရီမသစ္စာငောက်ပြသစ္စာငောက်ပြသူရဲ့ကောင်းသည်ယာရီမသစ္စာငောက်ပြသူရဲ့ကောင်းပြသူရဲ့ကောင်းသည်ကျွန်ုပ်ပညာစုံစုံလေးသည်ဘုံမယားကြောင့်ဆုံးသွားပြီဘုံမယားကြောင့်ဆုံးသွားပြီအောက်ပါကျေကူနှဲရမည်ကောင်းလိုက်တယ်ဗျာ